They'll tell you what to do in life instead of everything you know that you can get. Don't let them guide your life towards regret. I'll fight for what I love with every breath. My past is filled with things I won't forget. I use them all to push me to my best. So treat the worst of times just like a test. မင်္ဂလာပါ။ like channel နဲ့ပြန်လည်ကြိုဆိုလိုက်ပါတယ်။ဒီတစ်ခါဒီ video လေးမှာတော့ Bluetooth speaker ပြလို့တဲ့နည်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။တောင်းဆိုထားတဲ့ညီငယ်လေးနဲ့တခြားဘော်ဒါတွေအတွက် Bluetooth speaker ပြလို့တဲ့နည်းလေးကိုဒီ video နဲ့တင်ဆက်ပေးမှာဖြစ်ပါတယ်ဗျ။စိတ်ဝင်စားရဆိုတော့ကျွန်တော်တို့အတူတူလုပ်ကြည့်လိုက်အောင်ဗျ။ဒါလေးကတော့ Bluetooth ကွက်ကလေးဖြစ်ပါတယ်။ဒါလေးက online shop ကနေမှာတာဖြစ်ပြီးတော့မှ9000ပေးရပါတယ်။ကိုကနဲ့ဆိုတော့ကျွန်တော်တို့6000လောက်ကြာပါတယ်။ဒီဘက်ကတော့ Bluetooth ကတ်တို့ speaker ကတ်တို့ကျွန်တော် Arden ကတ်တို့ဒီတဲ့မလူတော့ပဲနဲ့တခါတည်းအားလုံးပါဝင်တဲ့ကတ်ကလေးဖြစ်ပါတယ်တက်ကတ်ထဲနဲ့အားလုံးအကုန်ပါပါတယ်ကျွန်တော်တန်တို့ချက်ပြီးတော့ကျွန်တော်တို့ Bluetooth speaker ပြီးတော့ Arden ကောင်းအကုန်လုံးပါပါတယ်ဒါလေးကတော့ကျွန်တော်တို့မန်လေးမြို့စက်တန်းအဟောင်းပစ္စည်းဆိုင်ကနေပြီးတော့မှဝယ်လာတာဖြစ်ပါတယ်ဒါတစ်ထောင်ဒါကကျွန်တော်တို့9000တန်ကပ်ဖြစ်ပါတယ်ဒါပေမဲ့ဒီမှာတော့ကျွန်တော်ဒီ9000ကပ်ကိုသုံးပြီးတော့မှပြုလုပ်မှာဖြစ်ပါတယ်ဒါကတော့ကျွန်တော်အင်တာနာဂျူတက်မဲ့နေရာလေးပါဒီမှာဒါကတော့ speaker ညာဘက် speaker right speaker ထဲတက်မဲ့နေရာပါဒါကတော့ကျွန်တော်တို့ left speaker တက်မဲ့နေရာပါဒီမှာဒါလေးကတော့ LED MIDI တက်မဲ့နေရာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ battery တက်ရတဲ့နေရာလေးပါပြီးတော့ကျွန်တော်တို့တက်ခဲ battery ပေါ့ battery ဆိုရင်တော့ T650 battery ကိုသုံးထားပါတယ်ဒီမှာဆိုရင် plus 3ခုတွဲထားပါတယ်ဒါအပေါင်းကျိုးဒီမှာအနှုတ်3ခုတွဲထားပါတယ်အနှုတ်ကျိုးပါဒါကျွန်တော်တို့ပြိုင်ဆက်ထားတာဖြစ်ပါတယ်ဒီမှာဆိုတော့ 3.7 volt ရှိပြီးတော့မှ3600 mAh ရှိတယ်လို့ဆိုပါတယ်ဒါပေမဲ့တကယ်တမ်းကကျွန်တော်တို့1000ကျော်လောက်ပဲပါတာဖြစ်ပါတယ်နော်စဆင်မယ်ဆိုရင်လိုအပ်တဲ့ပစ္စည်းတွေတော့ Bluetooth ကတ်ရဲ့ကျွန်တော်တို့ LED MIDI ရဲ့ speaker ရဲ့တခဲဖြစ်ပါတယ်ကျွန်တော်တို့အရင်ဆုံး LED MIDI ကိုတက်ပါမယ် LED MIDI တက်တာဖြစ်ပါတယ်ရပါပြီပြီးတော့ကျွန်တော် speaker တက်ပါမယ်ကျွန်တော် speaker မှာကျွန်တော် left နဲ့ right ရှိတဲ့နေရာမှာကျွန်တော်ကright ရှိတဲ့ဘက်ကိုတက်မှာဖြစ်ပါတယ်တကယ်လို့ left ဘက်ရှိရဆိုလဲ left ဘက်မှာလည်းတက်လို့ရပါတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာတော့ right ရှိတဲ့နေရာကိုကျွန်တော်တက်လိုက်တာဖြစ်ပါတယ်ရပါပြီဒါဆိုရင်ကျွန်တော်တို့ LED ရပြီ speaker ရပြီကျွန်တော်တက်ခဲတက်ပါမယ်တက်ခဲတက်ဖို့အတွက်ကျတော့ကျွန်တော်တို့သူ့မှာပါတဲ့ဒီ switch club ကလေးနဲ့အဆင်မပြေပါဘူးကျွန်တော်တို့ကျိုးကလည်းခတ်တောင်းတောင်းကိုသုံးထားတာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တော်တို့အဲ့ဒီခုံရဲ့နောက်ဖက်ပေါ့ဒီ circuit ရဲ့နောက်ကျိုးဘက်မှာကျွန်တော်တို့တက်ပါမယ်ဒီမှာ plus minus နေရာမှာ plus ကျိုး minus ကျိုးတက်မှာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာကမတရားနီးနေတာဖြစ်တဲ့အတွက်ကြောင့်မို့လို့တစ်ခုနဲ့တစ်ခုထိမသွားအောင်เนาะတည်တည်ချာချာ computer site တက်မှာဖြစ်ပါတယ်ကျွန်တော်အရင်ဆုံးအနီ plus 2ကိုတက်ပါမယ်ကျွန်တော်ခဲကြီးစော်နီကိုလည်းအရင်ကျွန်တော်ဗီဒီယိုမှာပြထားပေးဘူးတာရှိပါတယ်ကဲလို့ခဲကြီးမစော်တတ်ဘူးဆိုတော့အရင်ဗီဒီယိုလေးမှာတွားရောက်ကြည့်ပေးဖို့ကျွန်တော်ပြောချင်ပါတယ်ဗျအခုဆိုရင်တော့ battery join လုပ်ပြီးပါပြီတခဲ join ပြီးတော့ပါပြီအဲဆိုတော့ကျွန်တော်တို့ Bluetooth တစ်ခုမှလိုအပ်တဲ့ပစ္စည်းတွေတက်ဆင်လို့ပြီးတော့ပါပြီကျွန်တော် Bluetooth module ကလေးရဲ့ကျွန်တော် LED MIDI ရဲ့ speaker ရဲ့ battery ရဲ့ဒါပါပဲဗျဒါဆိုရင်ဒီမှာကျွန်တော်တို့ power ဖွင့်လိုက်တာနဲ့ LED MIDI တွေကလင်းလာပါပြီဒါဆိုရင်ကျွန်တော်တို့စပြီးတော့မှအလုံးလုပ်ပါပြီဗျဒီမှာဒါဆိုရင် LED ဒီမှာ speaker ဒီမှာတက်ခဲအဲ့လေကျွန်တော် power ဖွင့်လိုက်ပါပြီမီးလင်းလာပါပြီအဲ့တော့ကျွန်တော်တို့ဖုန်းမှာရှိတဲ့ကျွန်တော် Bluetooth ဖွင့်ပါမယ် Bluetooth တစ်ချက်ဖွင့်မယ်ပြီးတော့ပြီဆိုတော့အဲ့မှာကျွန်တော်တို့ Bluetooth speaker ဆိုတာလေးကိုရှာပါမယ်
ဒါလေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတော့မှ join မှာဖြစ်ပါတယ်ရပါပြီဒါဆိုရင်ကျွန်တော်ချိတ်သွားပါပြီချိတ်သွားပြီဆိုတော့ကမှကျွန်တော်တို့ဖုန်းထဲမှာရှိတဲ့သချင်းကိုထည့်ထားတဲ့သချင်းလေးတွေစီကိုပြန်သွားပါမယ် music ထဲဝင်ပါတယ်ပြီးတော့မှကျွန်တော်တို့မှာသချင်းလေးရွေးပါမယ်ကိုဖွင့်ကျင်တဲ့သချင်းတွေကိုရွေးပြီးတော့မှဖွင့်လို့ရပါပြီဗျ You can see the riding on the pavement. Young kids that growing up in basements. Online, a whole new generation. I'ma make mine, so you better go take it. Always they need a new replacement. Decentralized, can't contain. You can see the riding on the pavement. Young kids that growing up in basements. Online, a whole new generation. ဒီခါကျွန်တော် memory card ကလေးနဲ့ထည့်ပြီးတော့မှစမ်းကြည့်ပါမယ်ဒီမှာ memory card ထည့်ဖို့အပေါက်ကလေးပါပါတယ်အဲ့ပေါက်ကလေးတွေကိုကျွန်တော် memory card ကလေးထိုးပြီးတော့မှကျွန်တော်စမ်းကြည့်မှာဖြစ်ပါတယ်ဒါကအသင်ကောင်းပါဒါကတော့ကျွန်တော် on off clock လေးပါ memory card ထိုးလိုက်ပါပြီဖွင့်လိုက်ပါမယ် Play by TF card. Adana Salsa, Lokata, Wodi, Boa, Duta, Bada, Adana Pizza, Lokinsa, Divare, Kanta, Bada, Adana Salsa. ရပါပြီဖြုတ်လိုက်ပါပြီအဲ့ပြီးကျွန်တော်တို့အာသွင်းကောင်းလေးမှာအာသွင်းကြည့်ပါမယ်အာဝင်မဝင်အလုံးလုံးမလုံးစမ်းကြည့်ပါမယ်ဒီမှာအာသွင်းကောင်းလေးဖြစ်ပါတယ်အာသွင်းကောင်းတွေကိုအာသွင်းပါမယ်အာသွင်းလိုက်တဲ့မီးနီလေးလင်းလာပါတယ်အာဝင်နေဆိုတဲ့သဘောဖြစ်ပါတယ်မီးနီလေးလင်းပါတယ်ရနေပြီးတော့မှကျွန်တော်တို့ဒီဘက်ထရီကိုအာသွင်းတာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ speaker ထဲမဲ့ speaker ပေါက်ကလေးပါဒါလေးကတော့ကျွန်တော်တို့ခလုတ်တက်ဖို့ဖောက်ထားတဲ့အပေါက်ဖြစ်ပါတယ်ဒါကတော့အလင်းဝင်ပေါက်ဖြစ်ပါတယ်ဒါကတော့ speaker ပေါက်ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဆေးဘူးခွန်လေးပါဒီမှာကျွန်တော်တို့တက်ဆင်ပါမယ်အရင်ဆုံးကျွန်တော်တို့တက်ခဲရင်ကပ်ပါမယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့အသင်းဖောက်ထားတဲ့အပေါက်မှာကျွန်တော်တို့လူတူကက်ကလေးကိုကျွန်တော်တို့တက်ပါမယ်ဒီကတက်ပြီးသားဆိုတော့ကျွန်တော်အန်လီမီဒီတက်ပါမယ်။ဒါလေးကိုကျွန်တော်ဟော့ကလူးခနဲ့ကတ်တာဖြစ်ပါတယ်။ဒါဆိုတော့ကျွန်တော်ရပါပြီ။နောက်တစ်ခုကကျွန်တော်စပီကာတက်မှာဖြစ်ပါတယ်။သင်ဖောက်ထားတဲ့အပေါက်မှာစပီကာတက်ပါတယ်။ကျွန်တော်နောက်ဆုံးလက်ဆက်တက်အနေနဲ့ဂျက်ကလေးတက်ပါမယ်ဒဘတိတ်နဲ့ကပ်ပြီးတော့မှတက်တာဖြစ်ပါတယ်ဂျိတ်တဲ့ခါမှာလည်းခလေလောက်ကြအောင်မှန်းပြီးတော့မှတက်ပါတယ်ဒါမှချိတ်ထားတဲ့ခါမှာကျွန်တော် weight မျှပြီးတော့မှချိတ်ထားတာအဆင်ပြေမှာဖြစ်ပါတယ်ကျွန်တော်တို့ဖွင့်ပြီးတော့မှစမ်းကြည့်ပါမယ်
Even when you feel low, you can still go. Hey, or the highway, and in the driveway is a nice range. Cause I grind through the climb, I invite pain. You never hear me. ဒီဗီဒီယိုလေးနေတဲ့ဆိုတော့ like လေးပေးခဲ့ပါဦးဗျာဒီလိုနေတဲ့ဘူးဆိုတော့ like လေးပေးခဲ့ပါဦးအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ဗျာ